အားလုံးပဲမင်္ဂလာပါလို့เนาะဒီနေ့ကကြတော့ဒီ budgeting နဲ့ပတ်သက်တဲ့ကိစ္စလေးလေ့လာနေပေါ့เนาะဒီထဲမှာဒီနေ့အဓိက topic တွေကဒီ week အဓိက topic ကကြတော့ဒီ estimate လုပ်တဲ့ပုံစံမျိုးပေါ့เนาะ project တစ်ခုကို estimate timeline estimate လုပ်တာတို့ဒါမှမဟုတ်လည်းဒီ cost estimate လုပ်တာတို့တခြားပေါ့နော် manpower လည်းပါမှာပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးပြောရတာတွေကိုလေ့လာရအောင်เนาะဆိုတော့ဒီ video လေးချက်ကြည့်ရအောင်10 minute ရှိတယ်ပေါ့เนาะနည်းနည်းတော့ပြင်းဖို့ကောင်းတယ်သိခံပြီးတော့နားထောင်ရအောင်လို့เนาะIf a project is unique and temporary and has a defined start and finish, well, then you need to define that start and finish. And of course, your stakeholders, especially your sponsor, will want to know how much the project is going to cost. The Guide to the Project Management Body of Knowledge discusses estimating in two separate knowledge areas, project cost management and project time management. We are going to draw from both of those. ခဏလေးနော်သူ subtitle ဘာလို့မလာဘူး text read လုပ်လို့လည်း subtitle မလာဘူးဖြစ်နေ If a project is unique and temporary and has a defined start and finish, well, then you need to define that start and finish. And of course, your stakeholders, especially your sponsor, will want to know how much the project is going to cost. The Guide to the Project Management Body of Knowledge discusses estimating in two separate knowledge areas, project cost management and project time management. We are going to draw from both of those areas for this discussion on estimating. In fact, most of the approaches you use can work to estimate how long something will take or to estimate how much something will cost. Right now, let's begin by thinking about activity durations. Remember, by activity, we were referencing a piece of assignable work, what some people might call a task. If you fully decomposed your work packages, as we discussed previously, then you have your activities identified. You know what work needs to be completed. You can use this to estimate how long each activity will take. This is going to feed into your schedule. Whether you are estimating costs or duration, the best estimates come from experience. Whenever possible, you want the person who is doing the work to estimate the work. You also want to try and stay away from providing estimates before you and the team have had a chance to really determine the scope and really look at what it will take to complete the work. You are often pushed to provide estimates as soon as the project begins, and unfortunately, you may never recover from incorrect estimates provided too early in the project. Estimating at the activity level is an example of bottom-up estimating. You look at the detailed work and provide estimates for each piece of work. If we are completing cost estimates, we add up all of those estimates to get an idea of our project budget. If we are estimating time, we use this information to create our schedule. To determine the amount of effort it will take to complete an activity, the person completing the estimate might look at a similar task and use that as the basis for his or her estimate. Revisiting the training for the redesigned human resources hiring processes, if the training is online, your estimator may look at the last time he or she created online training modules that had similar requirements. Then, he or she might add to or subtract from the estimating, depending on the differences. Maybe last year, he or she developed a course with 3 modules. This is going to be 4. So he or she takes the actual time it took last year to develop the 3 modules and increases the estimate by what 1 additional module can take. This is called an analogous estimate. Now, it's possible that he or she realized that each module does take a pretty specific, consistent amount of time. Perhaps modules of a certain size and complexity take 4 hours each. Then the estimate would be created by taking the number of modules, which is 4, and multiplying it by the number of hours per module, which is also 4. So that would be 4 times 4, 16 hours. That approach is called parametric. Parametric estimating works well when you have good historical information, which can be used in a reliable formula or model. There is also an approach called apportioning, and this is a top-down approach where you assign estimates based on a percentage of the total.
Now, when I say top-down, I mean that you don't go to the work packages and create estimates for each of them. You come up with a total for the entire project, or perhaps a section of the project. Maybe the human resources hiring processes were redesigned 5 years ago, and we still have that data. And by looking at the data, we see that we spent 25% of our budget on planning, 25% on designing, and 15% on training, etc. We might now use those percentages to allocate the budget. You can use this for a schedule at a very high level, but to create a good, accurate schedule, you really want to get each and every necessary activity into the schedule with the proper estimate. Apportioning can be good for discussions about the pros and cons of the project, and perhaps to even help come up with some estimates for project selection, or maybe even the charter, as long as it comes with the caveat that the real time and cost estimates will be created when the project scope has been detailed. We have seen how some estimating approaches can be used for both time estimates and budget estimates. Now let's focus on the cost estimates with an eye for creating a budget. The more detail you have, the more likely you are to have better estimates. When you have decomposed your work packages to the activity level, and you have a duration estimate for each activity, and you identified the resources you need for each, you can create a budget that represents the scope of your project. Going back to our example of the online training for the redesigned human resources processes, we know that the development is going to take 16 hours. Remember, 4 hours per module, and there were 4 modules. If our developer makes $50 per hour, we know that this activity has 16 labor hours, and therefore we have labor costs of 16 times 50, or $800 in US dollars. Of course, we also want to know if anyone else will participate in this activity, and if any special materials are needed. If so, we need to add those in too. As you create your cost estimates, consider also documenting your basis of estimates. Your basis of estimates, or your BOE, reflects how you arrived at your estimates. And this is why I call it the "what was I thinking" documentation. When things change, something is bound to change. This document helps me understand my original thoughts behind the estimate, and helps me to gain an understanding of how other parts of the project may change. In our example, we are using a resource who earns $50 per hour. When it's time for the work to be completed, the planned resource is not available. In order to keep the project on schedule, the developer's team lead takes on the work. The team lead makes $55 per hour. Rather than change resources, a decision has been made to keep the team lead for the duration of the project. Now we know that the task to develop the training modules will take $5 more per hour. Instead of $800 US, it will be $880. That gives us a budget variance of $80. We have a variance on the task where the resource is assigned. When you have good notes, you can report the big picture, not just the information for one specific activity. This is a good place to discuss padding, or adding a little extra to the budget to protect yourself. You might think, well, if I already had an extra $80 in my budget, I would not have to worry about this. The official way to handle your concerns about perhaps needing a little bit extra is to create either contingency or management reserve. When we pad, or we put away a little extra, we fail to capture the true picture, and we have a tendency to use up that pad, sometimes without even knowing where it went. Contingency is what we use for work packages. Maybe developing the online modules is not as straightforward as we would like it to be. Maybe this time the developer is going to use some new software. He or she thinks it will take 4 hours per module, but because they're using new software, it could take more. The right thing to do is to note that there is some risk that the activity will take more time. The goal is to try and complete within 4 hours, but perhaps an extra 30 minutes per module is set aside as contingency. Then the cost estimate is still based on the 4 hours, and some cost contingency is set aside to match the potential cost of an extra 30 minutes per module. When the activity is worked on, either the extra time is needed or it's not. If it is needed, the contingency is used to cover the time and the associated costs. If it's not needed, the contingency goes away, and the money that was set aside is released. In this way, the project is not hiding extra funds, which, if not needed, could in fact be redistributed to another project. Management reserve is time or money set aside not tied to a specific work package, rather it's tied to the entire project. Perhaps there's concern about the overall budget. Maybe an extra 10% is put aside in addition to the budget.
This money can be used to cover some things that come up that are not covered by contingency. Now, your actual budget is created by summing up all of your estimates. And your budget is going to have categories such as labor, materials, equipment, or the categories that are relevant to your type of work. Your budget is time-phased. That means you map out your planned costs by time. You show what you will spend throughout the life of your project. Your budget is to be approved by the appropriate parties. Once it is, you have a baseline budget. This is your original promise. When you report status and you discuss costs, you are comparing what is actually happening to your baseline. If the budget had been baselined with the developer at the rate of $50 per hour, then the team lead with the rate of $55 was used instead, you would report the difference and you would explain why. Now, right now we're discussing the budget, but you also create a scope baseline and a schedule baseline too. An important tip for you: if you are new at creating project budgets, see if you can work with someone in your organization who has created project budgets before. Ask for samples of actual budgets and look at the baseline versus the actual to learn about what type of variances might occur. Each organization has their own way of budgeting, and it is important that you budget the proper way for your organization. That's it for now. See you in our next module. Thank you so much. ကဲပါဒီဟာတော့ let's do ထင်းတဲ့ time ပေါ့နော် cost နဲ့ time ကိုအဓိက budget လုပ်နေတဲ့ကိစ္စပေါ့နော် okay လို့ဆိုတော့အစားအောင်ဒီမှာဆိုရင် तू က let's do ပြောတာအတိုင်းပဲပေါ့နော် project တစ်ခုကစမယ်ဆိုရင်သူ့ရဲ့ unit ဒီဟာကတော့course 1မှာသူအသေးစိတ်ပြောသွားတယ်ပေါ့နော် project တစ်ခုက unit ဖြစ်ရမယ်တစ်သက်လုံးကြာနေလို့မရဘူးပေါ့နော်အချိန်တိုင်းတာတစ်ခုပဲကြာမှာပေါ့ temporal ပုံစံမျိုးပြောသွားတယ်ပေါ့ပြီးရင်အစနဲ့အဆုံးရှိရမယ်ဆိုတဲ့အကြောင်းလေးတွေသူနည်းနည်းပြောသွားအဲ့ကိစ္စကတော့ဒါဘယ် project ဖြစ်ပေါ့နော်ဒီတစ်လဆိုလဲတစ်လဒါမှမဟုတ်လဲ2လဆိုလဲ2လအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ project scope အလိုက်ပေါ့နော်အဲ့တိုင်းခွဲရမယ်ဆိုတဲ့သဘောလေးကိုသူပြောသွားတယ်ပေါ့နော်ဘယ်ဟာကတော့အစလုပ်ပြီးတော့ဘယ်ဟာကတော့ finish ဖြစ်ရမယ်ဆိုတော့ data လေး define လုပ်ထားပါတော့ data လေးအသေးပဲဖွင့်ဆိုထားဆိုတဲ့သဘောလေးပေါ့ဒီဟာ project တစ်ခုကိုစတဲ့ခါကျရင်ဒီဟာဒီ thing ဒီ characteristic လည်းပြောလို့ရတယ်ပေါ့နော်ဒီ thing က thing ညီမလိုပါလားပြန်တော့ပါ try နေမရဘူးပေါ့ဒီ characteristic တွေရှိမှဒီ project ဆိုတာမျိုးသူကအသေးပဲဖွင့်ဆိုခြင်းတဲ့သဘောပေါ့နော်ဒါ PMI ရဲ့အဓိကဦးစားပေးလုပ်ထားတဲ့ဘက်ကိုပြောနေတာပေါ့နော်အဲ့လိုဆိုတော့ဟုတ်ပါပြီအဲ့ဆိုဒီ project တစ်ခုတော့စတော့မယ်အဲ့ဒီမှာအဓိကလိုတာဘယ်လောက်ကြာမလဲကိစ္စ temporal ကိစ္စပေါ့နော်ပြီးရင်ဘယ်လောက်ကြာမလဲဘယ်လောက် man power တွေသုံးရမလဲဘယ်လောက် cost ကြာမလဲဆိုတဲ့ကိစ္စပေါ့နော်အဲ့ဒါကိုဘယ်လိုတွက်မလဲဆိုတဲ့အကြောင်းလေးသူနည်းနည်းပြောသွားတယ်ပေါ့နော်တော်တော်လေးတော့ detail များပါတယ်ဖြည်းဖြည်းလေးနဲ့သွားကြတာပေါ့နော်ဒီမှာဆိုရင် okay ဒီမှာဆိုရင်လည်းဒီ estimation နဲ့ပတ်သက်ပြီးတော့ပေါ့နော် knowledge area နှစ်ခု cover လုပ်တယ်တဲ့ knowledge area စုပါမယ်နှစ်ခုရှိတယ်ဘယ်သူမှမသိသေးတယ်တယောက်လောက်အဲ့ဒါကြောင့်လည်းပြောရင်ပြင်းနေမှာဆိုတော့ knowledge area အများကြီးရှိပါဆိုအဲ့ဒီမှာမမိတာလေးတစ်ခုနှစ်ခုလောက်လုပ်ကြပါတရားဟောကြည့်ပါဘာလေးတွေမှမသိ knowledge area တွေထဲမှာလေအခုမှမမိတာမလုပ်ပါနဲ့ညီမလေးစိတ်ဆန္ဒဘာတွေမှမိလဲညီမလေး knowledge area တွေကဘာတွေမှမိလဲ stakeholder မှမိတယ် good job တခြား stakeholder management stakeholder လည်း management လည်းဒါ knowledge area တစ်ခုပေါ့နော်တခြား knowledge area 9ခုရှိတယ်ပေါ့နော်အခုသူပြောတဲ့စာအုပ် version ကတော့9ခုရှိတယ်အခု updated version ကတော့10ခုရှိတယ်ဆိုရှားထားတယ်ပေါ့နော်ဒီ9ခုထဲမှာညီမလေးစေတနာတစ်ခုပြောပြတခြားလို့ရောဘာလေးမှတ်မိညီမလေးရင်မျိုးသိန်းတို့မောင်လေးသူလည်းတို့ဘာလေးမှတ်မိလဲ quality management ဒီ quality လည်းပါတယ် management management လည်းပါတယ် risk management ဒီ risk လည်းတွေ့လိုက်တယ်အဓိကအဲ့ဒါတွေပေါ့နော်အဓိကဒီ risk တွေ cost တွေ scope တွေသူကဒီမှာ two knowledge area ကိုသူဦးစားပေးပြောမယ်ပေါ့နော်အဲ့ဆို two knowledge area ကဘာလဲဆိုတာကြည့်ရအောင်ဒီဟာနဲ့ပတ်သက်ပြီးတော့ cost ရယ် time ရယ်ပေါ့နော်ဒါ schedule လည်းပြောလို့ရတယ် time management လည်းပြောလို့ရတယ်ပေါ့နော်ဒီ estimate လုပ်မယ်ဆိုရင်လည်းအဓိကလုပ်မယ်နေရာဒီ knowledge area နှစ်ခုမှာပေါ့နော် cost ကိုဘယ်လို budget လုပ်မလဲပြီးတော့ time ကိုလည်းဘယ်လို scheduling ဆွဲမလဲဆိုတဲ့ကိစ္စကိုလုပ်ကြမယ်ဆိုတဲ့သဘောလေးပေါ့နော်ဒီနှစ်ခုဦးစားပေးပြီး estimate လုပ်ဖို့ဆိုရင်ဒီဟာလေးဒီ knowledge area နှစ်ခုဦးစားပေးလုပ်မယ်ဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်နောက်တစ်ခုကသူကဒီအဓိကဒီ estimate လုပ်မယ်ဆိုရင်ကို့မှာ detail များရှိတယ်ကောင်းလေဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်ဒီမှာ activity ဆိုတဲ့ဟာလေးကိုလည်းဆိုတနည်း quiz မှာလည်းဖြည့်ခဲ့တယ်ပေါ့နော် activities ကဘာကိုပြောလဲဆိုတော့အောက်ဆုံး level မှာရှိတယ်ပေါ့နော်ကိုတစ်ပတ်ဆိုလဲတစ်ပတ်လောက်နဲ့ပြီးမဲ့လုံးဝ delivery ပဲဖြစ်နိုင်တဲ့
activities တစ်ခုဒါမှမဟုတ်လဲ task တစ်ခုအနေနဲ့ပေါ့နော်အဲ့လိုမျိုးလုပ်ပေးနိုင်တဲ့အရာမျိုးသူ activity လို့ခေါ်တဲ့ပုံစံမျိုးလေးသူပြောသွားတယ်ပေါ့နော်ဒီမှာဆိုလဲ a piece of work လို့ပြောတာဖြစ်တဲ့အပိုင်းအစလေးတစ်ခုပေါ့နော်ဒါတယောက်ကိုရောနေတော့ဒါလုပ်လိုက်တနိုင်တော့ပေးပြီးလုပ်လိုက်ဒါမှမဟုတ်လဲတရက်တော့အချိန်ယူပြီးလုပ်လိုက်ပြီးသွားမယ်အဲ့လိုမျိုးအရင်တလားနလားကြာပြီးတော့ဟာမျိုးတော့မဟုတ်ပေါ့နော် a piece ဆိုတာပြောနေသေးသေးလေးပေါ့အဲ့လိုဆို break down နဲ့လုပ်ပြီးသားဖြစ်တဲ့အတွက်သေးလေးကိုအချိန်တိုင်းလေးပြီးအောင်လို့ပေါ့နော်အဲ့လိုမျိုးသွားမယ့်ပုံစံမျိုးလေးအဲ့ဒါအပေါ်မူတည်ပြီးတော့အဲ့လိုမျိုး activities တွေကိုဦးစားပေးပြီးတော့ base လုပ်တဲ့ပုံစံမျိုးလေးပေါ့နော်ဖြစ်နိုင်လို့ရှိရင်ကိုယ့်ဘက်ကလုံးဝ detail ဆန်နိုင်တယ်အများရှိလေကို estimate လုပ်ရတာပိုကောင်းလေဆိုတဲ့သဘောလေးသူပြောသွားတယ်ပေါ့နော်ဒီ activities တို့ဒီ work packages ဆိုပါတော့ဗမာတွေ့ရလဲဆိုတော့လဲဆိုဒီ work breakdown structure ကိုသေချာလေးလုပ်တဲ့အခါကြရင်ပေါ့နော်ဒီဟာ project planning stage မှာပါတယ်ပေါ့အဲ့ဒါကိုသေချာလေးလုပ်တဲ့အခါကြရင်ဒီဟာပေါ်မူတည်ပြီးတော့အချိန်ဘယ်လောက်ကြာမှာလဲပါမလဲ activity list ကိုမူတည်ပြီးတွက်လို့ရတဲ့သဘောလေးပေါ့နော်ဒီ activity ဆိုတဲ့စကားလုံးလေးကိုဒီမှာလည်းသူထပ်ပြီးတော့ပြန်ပြောထားပါတယ်လို့နော်ဒါဆိုအဆင်ပြေမယ်ဆိုတော့ဒီ work package ရဲ့အဓိပ္ပာယ်ကဘာလဲပေါ့ဒီ work breakdown structure ဘယ်လိုလုပ်လဲပြီးတော့ decompose ဆိုတဲ့စကားလုံးနဲ့ဒီမှာထပ်တွေ့ရပေါ့နော် decompose လုပ်တယ်ဆိုတာလည်း breakdown ခွဲလိုက်တဲ့ပုံစံမျိုးပေါ့ကြီးရတယ်ဒီမှာဆိုရင် current process ကတော့နည်းနည်း define လုပ်တာနည်းနည်းကြီးလို့တယ်ကျယ်သေးတယ်ပေါ့နော်သူထက်သေးအောင်ချုပ်လို့မရဘူးလားဆိုတော့ဒီမှာဆိုဒီ current process မှာဆိုရင်ဒီ job ဒါကတော့သူ HR နဲ့ပတ်သက်တဲ့ကိစ္စကိုသူကပြောထားတယ်ပေါ့နော်ဒီ HR ဆိုရင်လည်းသူကလက်ရှိလုပ်နေတာဒီ job requisition ဘာလဲတော့အဲ့လိုသိမထားမိဘူးဒီဟာလေးရှိမယ်တေးသေးပြန်ခွဲဆိုတဲ့သဘောလေးပေါ့နော် candidate ဆိုတာဘာလဲတို့အဲ့လိုမျိုး sorry define လုပ်တဲ့ကိစ္စလေးပေါ့နော် applicant ဆိုတာဘာလဲပေါ့အဲ့လိုမျိုးပုံစံမျိုးလေးပေါ့သူကဖြစ်နိုင်လို့ရှိရင်ခုနသေးနိုင်တယ်များသေးအောင်ပေါ့နော်အောက်ဆုံး activity layer ရအောင် web package လေးဖြစ်နိုင်အောင်လို့တော့သွား level ပေါ်မူတည်ပြီးတော့သူကပြောတယ်ပေါ့နော်ဒီလိုမျိုးများလောက်ထားလေးပို့ပြီး detail များဆန်လေးကို estimate လုပ်တဲ့နေရာမှာပိုကောင်းလေဆိုတဲ့သဘောလေးတွေသူပြောတာတွေ့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီဟာကတော့နှစ်ခုလုံးနဲ့ရေးပါတယ်ပေါ့နော် time management ပဲလုပ်လို့ scope management ပဲ scope estimate ပဲလုပ်လို့ပေါ့နော်ဒီနှစ်ခုလေးကတော်တော်လေးများတိလေးကောင်းလေးဆိုတဲ့ပုံစံမျိုးလေးပေါ့နော် stay away from providing ဒီဟာကနောက်တစ်ခုကသူဒီမှာပြောသွားတယ်ကိုက estimate တွေပါလုံးမယ်ဆိုရင်ပေါ့နော်ဖြစ်နိုင်လို့ရှိရင်တဲ့ဒီတကယ်လုံးမဲ့လူတွေနဲ့ပေါ့နော်ပြောချင်တာကို team member နဲ့ discuss လုပ်တာမျိုးပဲဖြစ်ပေါ့နော်တကယ်ပါဝင် participate လုပ်မယ်လူတွေနဲ့အရင်ဆုံးဆုံးဖြတ်ပြီးတော့ scope ကဘယ်လောက်ရှိတယ်ပြီးသွားရင်ဘယ်လောက်အချိန်ကြာမလဲဘယ်လောက်ယူသက်လဲဆိုတာမျိုးပြောချင်တာ the person doing the work ပေါ့နော်တကယ် completion ဒီ project ကိုတကယ်တေချာလုံးမဲ့လူတွေနဲ့တိုင်ပင်ပြီးတော့လုပ်တင်နေတဲ့ပုံစံမျိုးပေါ့နော်ကိုအပ management နဲ့ပဲတိုင်ပင်လို့မရဘူးပေါ့နော်ကိုက project manager ဖြစ်တဲ့အတွက် okay ဒီ project ကိုလုပ်မယ်ဆိုရင်တော့ငါဘယ်သူတွေလိုအပ်မယ်သူတို့ရဲ့ opinion ပေါ့နော်သူတို့တွေကဘယ်လိုမျိုးလုပ်လဲသူတို့တွေနဲ့တူတူလုပ်ရမယ်သူတို့ရဲ့ opinion ကိုလည်းထည့်တွက်ရမယ်ဆိုတဲ့သဘောလေးပေါ့နော်အနည်းဆုံးတော့ team lead တယောက်လောက်ကိုတော့ involve လုပ်တင်တယ်ဆိုတဲ့သဘောလေးမှာပါတယ်သဘောပေါ့နော်ကဲကိုကလုပ်တဲ့လူတွေပဲသူတို့ကလုပ်ဘူးတော့ဒီဟာလေးကတော့ပုံမှန်ဆိုရင်ဘယ်လောက်ကြာတင်တယ်ဘယ်လိုမျိုးလုပ်တင်တယ်ဆိုတာမျိုးလေးပို့ပြီးတော့သိမယ်ဆိုတဲ့သဘောလေးမှာရှိရပေါ့နော်အဲ့ဒါလေးသူနည်းနည်းလေးဒီမှာပြောသွားတဲ့ပုံစံမျိုးသူပြောတင်တာ project တစ်ခုကိုစလုပ်မယ်ဆိုရင်ပေါ့နော်ချက်ချင်းလုံးဝရော့သွားပြီးတာမလုပ်သင့်ဘူးပေါ့နော် estimate လုပ်ပြီးဆိုတာဖြစ်နေဆိုတေချာလေးလိုက်ပြီးတော့ပေါ့နော်ဒီ project ကိုပြီးအောင်လုပ်ဖို့အတွက်ဘယ်ဟာဘယ်လိုလိုလဲတေချာလေးပေါ့နော် what it takes ဆိုတာဒီမှာဘာကိုပြောချင်လဲဆိုတော့ဖြစ်နေဆိုတေချာ sensitive လေးလာပြီးတော့တေချာတိုင်ပင်ပြီးတော့တေချာလို့သူတို့လုပ်တာအကုန်လုံးလုပ်ပြီးတော့မှဒါလည်း estimate ကိုပြောတင်တယ်ပေါ့နော်ဒီတိုင်းရော့ဆိုပြီးတော့သွားပြီးတော့ပေးတာမျိုးမလုပ်သင့်ဘူးတေချာ sensitive လေးလာပြီးတော့ကိုတကယ်ပြောတင်တဲ့လူတွေနဲ့စကားပြောပေါ့နော်တကယ်အတွေ့အကြုံရှိတဲ့လူတွေနဲ့စကားပြောကိုယ်တိုင်လုပ်ပြီးတဲ့လူတွေလည်းတခြား budgeting လုပ်ပြီးတဲ့လူတွေနဲ့စကားပြောပြီးတော့မှဒါဒီလိုမျိုး estimate တစ်ခု provide လုပ်တင်တယ်ပေါ့နော်ကိုစိတ်ရင်စိတ်ထင်တယ်လို့မျိုး provide လုပ်တာမျိုးမလုပ်သင့်ဘူးဆိုတဲ့သဘောလေးကိုသူပြောသွားတယ်ပေါ့နော်ဒါကအပ management အနေနဲ့ကြည့်မယ်ဆိုရင်တို့ကဒီ project စမယ်ဆိုငါမြန်ဆန်လိုချင်တာကတော့ဒါသူတို့ဘက်ကအဲ့လိုမျိုးပြောမှာပဲပေါ့နော်ကိုယ့်ဘက်ကလည်းတေချာဒီ project ကို failure မဖြစ်အောင်လို့ဒီဟာတွေနဲ့ပတ်သက်ပြီးပြန် defense လုပ်ဖို့လည်းလိုအပ်တယ်ပေါ့နော်လူတိုင်းလိုကတော့ချက်ချင်းမြန်ဆန်လို့ချင်ကြမှာပဲဒါပေမဲ့ကိုကလောနဲ့လှုပ်လိုက်ရင်ကာဘာမလှုပ်တဲ့အရာလေးကကိုယ်နောက်ပိုင်းကျရင်လာပြီးဒါနဲ့လာထိုးတဲ့ကိစ္စတွေနဲ့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်နိုင်လို့ရှိရင်တေချာလေးပေါ့နော်ဆန်းစစ်ပြီးတော့မှလှုပ်တင်နေဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးကအရေးပါတယ်ခုနကလည်းပြောတဲ့အတိုင်းပါပဲဖြစ်နိုင်လို့ရှိရင်ဒါကတော့ project စတာနဲ့ငါ estimate လိုချင်တယ်ဆိုပြီးတော့ပေါ့နော်ဒီ estimate နဲ့ပတ်သက်ပြီးတော့လည်းဘာရုံးမှာပေါ့နော်တွေ့ဘူးတဲ့ experience တစ်ခုကဘာလဲဆိုတော့သူကကွာတကယ် project ကိုလုပ်ဖို့ဒီ project နဲ့ပတ်သက်ပြီးတော့ပေါ့နော်တခါမှလည်းဒီလိုမျိုး type project ပေါ့ပြောချင်တာဒီ project တော့မဟုတ်ဘူးဒါပေမဲ့သူနဲ့ similar structure ရှိတဲ့ project တစ်ခုမလုပ်ဘူးပဲနဲ့သူကမားပြီးတော့ estimate သွားပေးလိုက်တယ်တော်တော်ရဲ့ estimate တွေထွက်လာတော့နောက်ပိုင်းကျရင်ပြဿနာပေါင်းစုံတက်ပါလေရောပေါ့နော်အဲ့လိုမျိုးဖြစ်နေတာခဏတွေ့ရတယ်ပေါ့နော်ကိုယ်တိုင်ကလည်း experience မရှိဘူးဒါပေမဲ့ကိုက upper management level မှာရောက်နေတော့
ကိုပေးချင်တဲ့ estimate တစ်ခုပေးပြီးတော့အောက်က developer တွေရန်ခံရတယ်ပြဿနာတွေခဏခဏကြုံခဲ့ဘူးလေပေါ့နော်ဆိုတော့ခုနကသူတကယ်လို့ estimate လုပ်မယ်ဆိုရင်တကယ်လုံးမဲ့လူတွေ involve လုပ်ဖို့အရန်လိုအပ်တယ်ပေါ့နော်နောက်မဟုတ်ရင်ကိုအထင်နဲ့ကိုသွားပေးလို့မရဘူးလေကိုကလုံးမဲ့လူမဟုတ်တကယ်လုံးမဲ့လူတွေကဘာတွေလိုအပ်လဲ skill set တွေလိုအပ်လား training တွေလိုအပ်လားတခြားဘာတွေလိုအပ်အောင်လဲဒီ new software ကိုသုံးရမှာလားအသစ်တွေနဲ့တော့မကြဘူးသူတို့ scope ကဘယ်လိုဖြစ်နေလဲအများကြီးတွေးဖို့လိုအပ်တယ်ဆိုတဲ့သဘောလေးမှရှိတယ်ပေါ့နော်သူဖြစ်နိုင်လို့ရှိရင်ဒီ estimate လုပ်မယ်ဆိုရင် activities level ပေါ့ခုနကလည်းဆိုပြောထားတဲ့ဒီ detail များဆက်ဆံရလေကောင်းလေပေါ့နော် detail များရလေအဲ့လိုမျိုးလိုက်ပြီးတော့ estimate ကိုလိုက်လို့ရတာပို့ပြီးတော့ကောင်းလေဆိုတဲ့သဘောလေးပေါ့နော်ဒီအချိန်အတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်လည်းတခြား schedule လုပ်ဖို့အတွက်ဒါကတော့သူက method 3 4ခုတော့သူရေးတာရှိရယ်ဒီမှာဆိုရင် bottom up estimation ဆိုပြီးတစ်ခုသူပြောသွားတယ်ပေါ့နော် bottom up ဆိုတဲ့သဘောတရားဟိုကသူအောက်ခြေကနေအပေါ်တက်မယ်ဆိုတဲ့သဘောပေါ့နော်အဲ့လိုဆိုတော့ခုနက activity တွေကိုအဓိကထားပြီးတော့ဒီဟာကို estimate လုပ်မယ်ဆိုတဲ့သဘောလေးပေါ့နော် bottom up ဆိုတဲ့ခဏခဏကြားဦးပါလား bottom up တို့ top down တို့ဆိုတဲ့စကားလုံးပေါ့နော် bottom up ကကြတော့အောက်ကနေပြီးအပေါ်ကိုတက်တဲ့ပုံစံမျိုးပေါ့နော် top down ကြအပေါ်ကနေအောက်ဆင်းတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးမြင်ကြည့်လို့ရတယ်ဒီပါနောက်တစ်ခုသွားအောင်နောက်တစ်ခုကဒါကသူကခုနကသူပြောတဲ့ဟာကိုသူကဒီခုန HR နဲ့ပတ်သက်ပြီးတော့သူက process ethic ကို redesign လုပ်တဲ့ခါကျရင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းလေးပေါ့နော်သူက training လေးကိုလည်းဆိုonline training face to face ကနေ online ပြောင်းအောင်ပြောင်းရင် module အသစ်တွေတော့ create လုပ်မယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဒီ project ကိုဘယ်လိုမျိုး estimate လုပ်ကြမလဲဆိုတဲ့ example လေးသူပေးသွားတယ်ပေါ့နော်တကယ်လို့ဒါကိုက training တစ်ခု online မှာလုပ်မယ်ဆိုရင်ပေါ့နော်ဒီအရင်တော့ကိုဘယ်လိုလုပ်ခဲ့လဲပြောချင်တာ past experience ကိုကြည့်ပေါ့နော်ဒီ project ကိုတော့အခုအချိန်မှာငါလုပ်ချင်တယ်ဒါပေမဲ့ဒီ project နဲ့ similar project တွေဘယ်သူလုပ်ပြီးသွားပြီလဲကိုယ့်ရဲ့ organization မှာတခြားလုပ်ပြီးတဲ့ project တွေရှိလားရှိရဆိုရင်အနည်းဆုံးတော့သူတို့လုပ်ခဲ့တယ်မှာသူတို့မှာအနည်းဆုံးဘယ်ဟာလေသူတို့ budget နဲ့ပတ်သက်ပြီး baseline လေးတော့နည်းပါရှိမှာပဲပေါ့နော်အဲ့ဒါလေးနည်းနည်း refer လုပ်လို့ရတယ်ပေါ့ဖြစ်နိုင်လို့ရှိရင်ဒီဟာမျိုးကကိုကဘာမှအစဘယ်ဟာလေးနည်းနည်းမိညမ်းလို့ရှိတခုနဲ့မိညမ်းပြီးလုပ်တာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒီတိုင်းကိုလုံးဝအစနဲ့ scope ကိုစလုပ်ရမယ်ဆိုရင်သူကပြောချင်တာတကယ်လို့အဲ့လိုမျိုးလုပ်ရမယ်ဆိုရင်ပေါ့နော်ကိုကတကယ်လို့အရင်တော့ဒီ online training module တွေကို create လုပ်တော့ဒီလိုမျိုးသူစင်တရိုမ project လေးပေါ့နော်အရင် totally different ဟာမျိုးတော့မဟုတ်ဘူးအဲ့ဒါမျိုးလုပ်တော့ဘယ်လိုမျိုးဖြစ်နေလဲအဲ့ဒါတွေတစ်ချက်ကြည့်ပေါ့နော်အချိန်ဘယ်လောက်ကြာတာလဲ course တွေကဘယ်လောက်ကြာမှာလဲအဲ့တော့လုပ်တော့ပါပေါ့နော်အဲ့လိုမျိုးလေးသူကပြောသွားတယ်ဒီမှာဆိုရင်ဒီမှာဆိုအရင်တော့ပေါ့နော်ကိုကmodule ကတော့3 module ပဲလုပ်တယ်ဒါပေမဲ့အခုကိုယ့်ရဲ့ requirement ကြောင့်ကို4 module လုပ်ခိုင်းတယ်အဲ့တော့3 module လုပ်တော့ဘယ်လောက်ကြာလဲပေါ့နော်အဲ့တော့4 module လုပ်မယ်ဆိုရင်အဲ့ဒီ difference ဟာတွေလည်းထပ်တွက်ဖို့လိုတယ်ဆိုတဲ့သဘောပေါ့နော်ဒီဟာကတော့ခုနကဒီမှာဆို Isabel ပေးတာ3နိုင်လားမသိဘူး okay တကယ်လို့ဒီ module 3ခုကိုလုံးမယ်ဆိုရင်အကျွေး time ကလုံးမယ်ဆိုအဲ့ time ပေါ့နော်ပြီးတော့ဒီတစ်ခုကိုလည်းထပ်တွက်ပြီးတော့အဲ့လို4 module သူတွက်တာပေါ့ခုန4နိုင်လားမသိဘူးတစ်ချက်တွေ့လိုက်တယ် module တစ်ခုလုံးမယ်ဆိုရင်4နိုင်လို့ရတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ကိုယ့်စီမှာအခု3 module ပြတော့3 module time ပေါ့နော်အခု4 module ဖြစ်သွားတဲ့အတွက်တစ် module ကို4နိုင်ဟုတ်ဖြစ်သွားမှာဆိုတဲ့ဘောလေးပေါ့နော်ဒီမှာလည်းသူပြောပါဒါတော့ကျတော့သူက analog ဆိုတာမှာ analogy ပုံစံမျိုးပေါ့နော် analogy ဆိုတဲ့စကားလုံးကသူကဘယ်လိုလဲဒီ example အနေနဲ့ဥပမာပေးပြီးလုပ်တဲ့ပုံစံမျိုးခဏနော်တစ်ချက်ပြန်သွားတယ်သူဒီမှာ parametric မရဘူးဒါ parametric ဖြစ်သွားပြီခုနကသူပြောတဲ့ဒီ analog ဆိုတဲ့ကိစ္စခုနကသူ analog သူကဒီမှာလည်း note ရဆိုရင် analog နဲ့တခုသူသိထားမိပဲရောက်တာပါလေဒီမှာတစ်ချက်တွေ့လိုက်တာလို့ခုနကသူ module ဒီနေရာလေးမှာပဲသူတစ်ချက်ပြောတာဒီဟာလေးကိုသူက analog ဆိုပြီး4 hour ကိစ္စတော့ parametric ဆိုတာမျိုးသူပြောတာတွေ့ရပေါ့နော် method တွေကအမျိုးမျိုးရှိတယ်ပေါ့နော်ကိုယ့်ရဲ့ဒီဘယ်လိုလုပ်လဲပုံမူတည်ပြီးတော့ပေါ့ဒီလိုဒီ parametric ကကြတာဖြစ်နိုင်လို့ရှိရင်ကို့မှာအရင်တော့လုပ်ခဲ့ပြီးတဲ့ project ရဲ့ detail ရှိရင်တော့ကောင်းတယ်ပေါ့နော်တချို့ project တွေကတော့ detail မရှိနိုင်တချို့ project တွေက detail လိုမျိုးလုံးဝအရင်တော့လုပ်ခဲ့တာ4နိုင်ကြာပါတယ်လို့ဒါမှမဟုတ်လည်း9နိုင်ကြာပါအဲ့လိုမျိုး detail ရှိရင်တော့ဒီလိုမျိုးဟာလေး historical information ပေါ့နော်အဲ့လိုမျိုးအရင်တော့တမိုင်းကြောင်းကောင်းကန်းရှိခဲ့ရင်ဒီဟာလေးကိုဝင်ပြီးယူတာပို့ပြီးတော့ reliable ဖြစ်တယ်ဆိုတဲ့အကြောင်းလေးတွေသူနည်းနည်းပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ဖြစ်နိုင်လို့ရှိရင်ဒါကပြောချင်တာကကို past experience ကိုအများနဲ့ helpful ဖြစ်တယ်ပေါ့နော်ကိုလုပ်ခဲ့ဘူးတဲ့ဟာကအသက်လုပ်မယ်ဆိုရင်ဒါအဲ့လိုမျိုးလေးအဆင်ပြေဆိုတဲ့သဘောပေါ့နောက်တစ်ခုကဒီမှာ top down လို့သူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်သူက past ဒီဟာလေးကိုတော့သူ estimate based on the percentage of the total ဆိုတဲ့ကိစ္စကိုတိတ်တော့နားမလဲသေးဒီ top down approach ကတော့ miss ရတိတ်မမြင်ဘူးပေါ့နော်သူဘာကိုပြောချင်မှန်းတော့မသိဘူးဒီမှာဆိုရင်သူပြောတာသူ work package တွေတော့မသွားဘူး work package တွေမသွားဘဲနဲ့သူကဖြစ်နိုင်လို့ရှိရင်ဒီလိုမျိုးဒီ the whole process ကိုသူကလုပ်လိုက်တယ်ဆိုတဲ့သဘောပေါ့နော်အဲ့ဒီဘက်ကိုမသွားဘူးဒါပေမဲ့ဒီ bigger picture ကိုကြည့်ပြီးတော့ဒီပေါ်မူတည်ပြီးတော့ percentage အနေနဲ့ခွဲလိုက်တယ်ဆိုတဲ့သဘောလေးပေါ့ဒီ idea လေးတော့လည်း state နားမလဲဘူးသူဘာကိုပြောချင်မှန်းတော့မသိဘူးပေါ့နော်ဒီ top down approach ကကြတော့ okay သူအဲ့ဒါကြတော့ကိုဗလဲခုန bottom up ရဲ့ပြောင်းပြန်ပေါ့ခုန bottom up ကကြတော့ဒီတေးသေးလေးတွေကို estimate လုပ်ပြီးတော့ cost နဲ့ဒီ schedule ကိုဆွဲပြီးနောက်အကုန်လုံးပေါင်းလိုက်တဲ့ခါကျတော့ total ရတယ်မလားဒီဗလဲ down ဘာဖြစ်လဲ top down မဟုတ်ဘူးလားတခုကဗလဲ down ဗလဲ
ဒီဟာလားဒီ parametric လားဘာပြောချင်တာလဲ the second the ဒုတိယဟာ ဒုတိယဟာကဒီ module case လား parametric မဟုတ်ရင်ဒီဟာလား analog လားဒီဟာလား total ဟိုလုပ်ပြီးတော့ဟိုလုပ်ရတာလေ total လို့လား ဟုတ်တယ် top down ဟုတ်တယ် sorry top down အဲ့ဒါကကြတော့ဒီဘယ်လိုပြောမလဲဒီမှာ training ပေးတယ်ဆိုလို့ရှိရင်လည်း training တစ်ခုလုံးကိုကနေပြီးတော့ဥမာဘယ်နှစ်နာရီကြာတယ်ဒါမှမဟုတ်လည်းဘယ်နည်းကြာတယ်ဆိုတော့တို့တရင်တက်လိုက်ပြီးတော့မှဒီတစ်ခုချင်းကိုသူက percentage ခွဲလိုက်တာဥမာ training ပေးတာမှာဒီ online training ကကြတော့ဥမာ2ရက်ကြာမယ်ပြီးရင်ဒီ practice က2ရက်ကြာမယ်ကိုမှ9ရက်တိုတက်ရှိရပေါ့အဲ့ဒါမှကိုကနေပြီးတော့တေးအဲ့လိုထပ်ခွဲလိုက်တာပေါ်ကနေပြီးတော့မှပြောချင်တာခုနဒီလိုမျိုးပုံစံမျိုးနားလေတာပေါ့နော်အဲ့လိုမျိုးလည်းပြောလို့ရပါတယ်ဒီမှာဆိုဒီခုနဒီကိုဒီအရင်တော့ဘယ်လိုလုပ်ခဲ့ပုံမူဒီမျိုး overall အနေနဲ့ block percentage ခွဲလိုက်ဆိုတဲ့ပုံမျိုးကောင်းချက်လိုက်နေပေါ့နော်ဒါလေးသူ sample တော့ပြောသွားပါ method တွေကအမျိုးမျိုးရှိရလို့အကြမ်းမြင်နေမှတ်လို့ရတယ်ပေါ့နော် estimate လုပ်တဲ့ဟာကိုမှတိုးပြီးတော့ဒါရက်တိုးလို့ပြောလို့ရတယ်ပေါ့နော်ဒီမှာဆိုရင် apportioning ပေါ့ပြောနေတာ apportioning ဆို apportion လုပ်တဲ့ဟာတော့သိရပေါ့နော် apportioning ဆိုတဲ့ကိစ္စကသူကပြောချင်တာဖြစ်နိုင်လို့ရှိရင်ကိုယ့်ရဲ့ project ဆိုကြကောင်းကြအကုန်လုံးထပ်တွက်ပြီးတော့နော်လိုတဲ့ဟာလေးခုနက extra ကိစ္စတွေသူနည်းနည်းပြောသွားတယ်ပေါ့နော် contingency plan ကိစ္စတွေ extra ကိစ္စတွေနည်းနည်းတွေးလိုက်တော့လေဒီဟာလေးပြန်ကြည့်အောင်ဖြစ်တယ်လို့ကိုက okay အရင်တော့ဟာရေး base လုပ်ထားရလဲဟုတ်တယ် baseline ပေါ်မူတည်ပြီးတော့လဲဟုတ်တယ်ကိုယ့်ရဲ့ project charter ပေါ်မူတည်ပြီးတော့ကိုကတိတ်ချလေးလုပ်ထားရတော့ဟုတ်တယ်ဒါပေမဲ့ခါကြရင်လုံးဝကိုကenforce circumstance လို့ပြောလို့ရတယ်ပေါ့နော်မထင်မှတ်တဲ့ဟာတွေခဏခဏဖြစ်တဲ့ပုံစံမျိုးလေးတွေလည်းခဏခဏကြုံရပါရောလားအဲ့လိုမျိုးခါကြရင်ဘယ်လိုမျိုး resource နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး additional resource လေးဘယ်လိုထည့်ရမလဲဆိုတဲ့ကိစ္စလေးသူနည်းနည်းပြောရဲသတိထားမိတယ်ပေါ့နော်ဒီမှာဆိုရင်သူက exhibit အနေနဲ့ပေးသွားတာကတော့ပုံမှန်ဆိုတော့ဒီပုံမှန် developer တယောက်နဲ့ကွာလောက်တာတော့တနိုင်50ပဲသူတို့ပေးရတယ်ပေါ့နော်ဒါပေမဲ့ပုံမှန် developer မဟုတ်ပဲနဲ့ကိုက senior developer တယောက်ကိုသွားပြီးတော့လောက်ခိုင်းတဲ့ဟာမျိုးဆိုရင်ဒီဟာလေးတွေကတော်တော်လေးပြဿနာတိုးပြီးတော့ကုန်မယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးသူမှပြောသွားတယ်သူကနောက်တစ်ခါဒီမှာ base ဆို estimate ဆိုတဲ့ကိစ္စလေးသူပြောသွားတယ် basis ဆို estimate ဆိုတာဘာကိုအခြေခံပြီးတော့ကိုက estimation ချမလဲဆိုတဲ့ကိစ္စမျိုးပေါ့နော်အဲ့ဒါမျိုးလေးတွေသူကလုပ်တယ်လို့တော့ပြောတာပဲဒါပေမဲ့ LS ရုံးမှာတော့ဒီဟာမျိုးနဲ့ပတ်သက်ပြီး LS ရုံးမှာじゃပုံမှန်ဆိုရင်တော့ documentation ရှိတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ရင်ဒီလောက်ဒီဟာနဲ့ပတ်သက်ရင်ဒီလောက်တို့ဒီမှာခုနက process တွေရှိတယ် flow တွေရှိတယ်ဒါကို organization နဲ့ကိုဆိုင်မယ်လို့ထင်တယ်ပေါ့နော်ကဲ LS တစ်ခေါက်တော့ LS straight ဘူးလေဒီ budget နဲ့ပတ်သက်ပြီး document တစ်ခု LS ဖတ်တာကြတာအဲ့လိုမျိုးmanpower ကတော့အခုကိုယ့်ရဲ့ဒီအခု programmer level ကဘယ်လောက်ပေါ့နော် team lead level ကဘယ်လောက်ကြာမလဲဒီမှာတခြား resource တွေနဲ့ပတ်သက်တာပြီးတော့ training နဲ့ပတ်သက်တဲ့ဟာလေးတွေသူတို့ budget လောက်တာရှိရပေါ့နော်အခု COVID ဆိုတော့ဒီ international training ဘာတော့မရှိအဲ့ဒါဆိုဒီအရင်တော့2018လောက်ဆိုတော့အဲ့လိုမျိုး international training တို့ conference တို့အတွက်လည်းသူတို့လိုမျိုး budget ထားတာမျိုးလေးလည်းရှိတယ်ပေါ့နော် base အနေနဲ့ project တိုင်းလို့မှာအဲ့လိုမျိုး base လေးရှိတယ်ပေါ့နော်ဒါတော့ခုနက contingency အကြောင်းလည်းသူနည်းနည်းထည့်ပြောတာဖြစ်နိုင်လို့ရှိရင်ဒီလိုမျိုးအဲ့လိုမျိုးပုံမှန်ကတော့အလောက်ပဲကွာအလောက်ပဲပေးရမယ်ပေါ့နော်ဒါပေမဲ့အချင်းတွေတစ်ခုခုကြောက်ပေါ့နော်ဒီ55ပေးရတဲ့အခါမျိုးဆိုရင်ကိုယ့်ရဲ့ဒီ estimate ကတိုးလာမယ်ဆိုတဲ့သဘောပေါ့နော်အဲ့လိုတိုးလာတဲ့အခါကျရင်လည်းကိုကဘယ်မှာသွားရမလဲပေါ့နော်တိုးလာတဲ့ဟာအဲ့လိုမျိုးဆိုရင်တနည်းအားကြတော့ကွာအဲ့လို pattern လုပ်တယ်ဆိုတာဒါနည်းပေါ့နော် pattern လုပ်တယ်ဆိုတာနည်းနည်းထည့်လိုက်တဲ့ပုံစံမျိုးပေါ့နော် pattern ဆိုတာ communication မှာတော့ခဏတုံးတယ်ဒါပေမဲ့ဒီပုံမှန်အတိုင်းပြောရမယ်ဆို pattern လုပ်တယ်ဆိုတာကpattern လုပ်တယ်ဆိုတာက extra ပြင်တာနည်းနည်း gap တွေတစ်ခုထားပြီးတစ်ခုပို့ပြီးတော့တွက်လာတဲ့ပုံစံမျိုးလေးပေါ့နော်နည်းနည်းကိုယ့်ကို product လုပ်ဖို့အတွက် okay ပုံမှန်ဆိုတော့ငါဒါလေးကိုတော့တနိုင်အတွင်းပြအောင်လုပ်နိုင်တယ်ဒါပေမဲ့လိုကမရပေါ့နော်အပို့အလိုအဲ့လိုမျိုးပြောလို့ရတယ်ပေါ့နော်အပို့အလိုလောက်ငါမိနစ်15မိနစ်လောက်တော့ပို့ပြီးတော့ okay 45မိနစ်လောက်ပြောလိုက်မယ်အဲ့လိုပုံစံမျိုးလေးပေါ့နော်ဒါကိုယ့်ကို defense ဆိုတဲ့ပုံစံမျိုးအပို့အလိုညှိတဲ့ပုံစံမျိုးလေးပြောလို့ရတယ်ပေါ့နော်ဒီမှာဆိုရင် extra အနေနဲ့ပြောလို့ရတယ်ပေါ့အဲ့လိုမျိုးလုပ်တာသူကတစ်ခါကျရင်ဗာပြဿနာတက်လာနေဆိုတော့အဲ့လိုမျိုးတချို့တွေကြတော့ extra ကြီးဆိုတာတိတ်ပြီးတော့မကောင်းလို့အမြင်ကြရတယ်ပေါ့နော်ဆိုတော့လူတွေကလည်း mindset ကတစ်ခါကျရင်အဲ့လိုရှိပါတယ်အဲ့လိုဆိုတော့ contingency လို့ပါလို့ဆိုတာဒါစကားလုံးလှတယ်လို့ပြောတယ် extra ဆိုတာ contingency ဆိုတော့ဒါမတော်တဆဖြစ်လာခဲ့ရင်သုံးဖို့ဆိုတာမျိုးอ่ะဒါနားကြားလို့ကောင်းတဲ့သဘောလေးမြင်မိတယ်ပေါ့နော်ပြီးတော့ management reserve ဆိုတဲ့စကားလုံးကြီး reserve ဆိုတဲ့စကားလုံးခဏကြားပါဒါကြိုတင်ပြင်ဆင်ထားတဲ့ပုံစံမျိုးလေးပေါ့နော်သုံးသင့်ရင်လည်းသုံးမယ်မသုံးသင့်ရင်လည်းမသုံးဘူးပေါ့နော်ဒါပေမဲ့လိုအပ်ရင်တော့သုံးလို့ရမယ်အခု source တစ်ခုရှိနေပေါ့နော်အဲ့လိုမျိုးဆိုရင်ဘယ်ကတော့ရှာမလဲမသိဖြစ်သွားနိုင်တယ်ခုနက case မျိုးဆိုရင်extra $5မှာသွားရှာမလဲပေါ့နော်အဲ့လိုမျိုး contingency plan ကဒီသုံးလိုက်တာမျိုးပဲဖြစ်ဒါမှမဟုတ်လည်း management reserve အနေနဲ့ယူလိုက်တာမျိုးဖြစ်ဖြစ်အဲ့ဒါမျိုးလေးတွေကကိုယ့်အတွက်ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဒီမှာတော့ contingency အနေနဲ့သူပြောတဲ့ခါကျရင်ဒီမှာခုနလည်းဆိုပြောသလိုပဲကိုကတော့ဒီ module အသစ်လေးကိုလုပ်ရမယ်ဒါပေမဲ့ခါကျရင်ကိုကသုံးရမယ် tool ကnew updated version တိုးလိုက်တဲ့ပုံစံမျိုးပေါ့နော်တခါကျရင်မတင်တဲ့ software development မှာversion တစ်ခုနဲ့ version တစ်ခုကိုပြောင်းသွားရင်လေသုံးရတဲ့ tool တွေကခါကျရင်အရန်လို့ totally change သွားတာမျိုးရှိတယ်ပေါ့နော်
ကိုကတော့အခု Isabel အနေနဲ့ပြောမယ်ဆိုရင် Microsoft 2007ကနေပြီးတော့2013ပြောင်းရတဲ့ခါကျရင်တော်တော်လေးတချို့ကြမတုံးတက်တော့လို့ဖြစ်သွားတဲ့ပုံစံမျိုးလေးပေါ့နော်ပို့ပြီးတော့တုံးရတာပိုခက်သွားတယ်ပြန်ပြီးကိုပြန်ပြီး familiarize ပြန်လုပ်နေရတဲ့အချိန်ကပိုကုန်တယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်လာလို့ရှိရင်ရောဆိုတဲ့ပုံစံမျိုးလေးပြောလို့ရတယ်ပေါ့နော်ဒါကကို့မှာ reason တစ်ခုတော့ရှိတယ်ပေါ့နော်အကြောင်းပြချက်တစ်ခုရှိပြီးတော့ကိုကအဲ့လိုမျိုးပြောလို့ရတဲ့ဟာမျိုးလေးသူက contingency ထည့်လို့ရတဲ့ပုံစံမျိုးဒါဒီနေ့ဆိုရင်ကြည့်မယ်ဆိုရင်ဒါ risk အနေနဲ့ပြောလို့ရတယ်ပေါ့နော်ကိုမတွေးထားတဲ့ဟာလေးကို project မှာဖြစ်လာနိုင်တဲ့အရာလေးတွေသူပြောသွားတယ်ပေါ့နော်ဒီ contingency နဲ့ပတ်သက်တဲ့ဟာခုနတကယ်လို့ဒါကိုကမလိုဘူးဆိုရင်ပြဿနာမရှိဘူးเนาะတကယ်လိုလာရင်သုံးလို့ရတဲ့ extra လို့လည်းပြောလို့ရတယ်ဒီမှာဆိုပိုကောင်းတယ်ပေါ့เนาะ contingency plan နေနဲ့ထားတာလေ project manager တွေကတခါကျရင်ကိုကမထင်မှတ်တဲ့ဟာအားလုံးလိုက်ပြီးတော့ plan ဆွဲရမယ့်သူတွေဆိုတော့လေဒီမျိုးပို့ပြီးတော့ပို့လို့လိုတာပို့သွားတာပြဿနာမရှိဘူးပေါ့เนาะမြန်မာစကားမှာစကားပုံလည်းရှိပါလေစမှတ်မိတော့ဒါပေမဲ့လိုရင်တော့ပြဿနာပေါင်းတော့တက်မှာပို့တော့ပြဿနာမတက်ဘူးကလိုတော့ပြဿနာတက်တယ်ပေါ့เนาะအဲ့လိုပုံစံမျိုးဖြစ်နိုင်လို့ရှိရင်အဲ့လိုမျိုးမလိုစေချင်တဲ့သဘောပုံစံမျိုးပေါက်တယ်ပေါ့เนาะဒီမှာဆိုလည်းသူက management research ကလည်းခုနက contingency plan အတိုင်းပါနော် similar concept လို့တော့ပြောလို့ရတယ်အချိန်ပိုပတ်စံနည်းနည်းနဲ့အချိန်နည်းနည်းပေါ့နော်ဘေးဖယ်ထားပြီးတော့လိုအပ်ရင်လိုအပ်တယ်လို့ပေါ့နော်သုံးလို့ရအောင်လို့သူကဘေးဖယ်ထားတဲ့ဟာမျိုးလေးလို့ပြောလို့ရတယ်ပေါ့နော်ဒီမှာဆိုရင်ခုန additional 10% research ထားတာမျိုးပဲဖြစ်တယ်ဒါမှမဟုတ်အချိန်ရောပဲအခုပုံမှန်ဆိုလဲဆို deliver ကိုနှစ်ပတ်လုပ်မယ်ဒါပေမဲ့လိုရမယ်ကတရက်နှစ်ရက်တော့ကြိုပြီးတော့ additional ထည့်ထားတယ်ပေါ့နော်ကိုကဒါ worst case scenario ပေါ့တခါကျရင်ကိုကဒီ bus ကဘယ်ဟာတက်လို့တက်နေမှမသိတဲ့ဟာမျိုးဆိုအုပ်စုလိုက်တင်းမှန်းပါနဲ့ solve ရတဲ့အခါမျိုးဆိုရင်ကိုယ့်ဘက်ကလည်း utilize လုပ်လို့ရအောင်ပေါ့နော်ဒါကတော့လိုအပ်မဲ့ information တွေလိုအပ်မဲ့ additional resource လေးတွေမြင်နေပေါ့နော်ဒီဟာလေးကအရင်ကောင်းပါတယ်လို့ဟိုကဒီ estimate တဲ့ခါကျရင်ကလည်းဆိုဒီတော်တော်များများကတော့ဒီဟာလေး focus ထားကြတယ်ပေါ့နော်ဒီ HR လို့သမား resource တွေပါမယ် human resource ပေါ့နော်အဲ့ဒါကိုအဓိကထားမယ်ပြီးရင်တချို့ project တွေကကြတော့ဒီတခြား external software လည်းဝယ်သုံးနေတယ်သုံးရမယ်ဒါမှမဟုတ်လည်းလုံးဝ raw material လိုရမယ်ပေါ့နော် project ရဲ့သူ့ရဲ့ nature လိုက်ပေါ့လိုက်ပြီးသုံးရမယ့်ဟာမျိုးတွေလည်းရှိမယ်တခြား equipment တွေလည်းရှိမယ် training တွေလည်းရှိမယ်အဲ့ဒါမျိုးအားလုံးကိုသူက estimate ချပြီးတော့မှပေါင်းပြီးတော့မှ budget အနေနဲ့ထွက်လာတဲ့ပုံစံမျိုးပေါ့နော် as ဖတ်ပူတဲ့ဒီ electric company မှာတစ်ခါသူ budget လုပ်တော့သူ document လေးဖတ်ထားကြတာပေါ့နော်သတိထားမိတာကခုနကလည်းပြောတဲ့ဒီ human resource ပေါ့နော် human resource မှာတော့ level လိုက်ခွဲထားသေးတယ်ကွာ team lead ကဘယ်နှစ်ယောက်ပါမှာလဲဒီရိုး developer ကဘယ်နှစ်ယောက်ပါမှာလဲ project manager ကဘယ်နှစ်ယောက်ပါမှာအဲ့လိုမျိုးပေါ့နော်ဆိုတော့တယောက်နဲ့တယောက်ကသူတို့ working experience ကမတူတာဖြစ်တဲ့အတွက်သူတို့ရဲ့ chargeable ကလည်းမတူကြဘူးပေါ့နော်ဒီ company မှာဆိုရင်လည်း senior တွေကိုပို့ပြီးတော့ပတ်စံ salary ပေးရပါတယ်လားအဲ့ဆိုလည်းနည်းနည်းပေးရအဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုတော့ကွာသူတို့ပေးရတဲ့ hour alike ပို့ပြီးတော့ဈေးကတက်လာတဲ့ပုံစံမျိုးဆိုတော့ level မတူတဲ့ပုံစံမျိုးပြောလို့ရတယ်ပေါ့နော်အဲ့လိုအချိန်ထိတော့အသေးသေးသူတို့ခွဲပြီးတော့အဲ့လို budgeting ချရတယ်တွေ့မိတယ်ပေါ့နော်ပြီးရင်လိုရမယ် training ကိစ္စကိုလည်းသူကထည့်တွက်တယ်အများလို့သိထားမိတယ်သုံးတာမသုံးတာအရေးမကြီးဘူးပေါ့နော်အခုဒီ internet training အတွက်အဲ့လိုမျိုး data အမောက်ထားတာဖြစ်ဒါမှမဟုတ်လည်းoutside ပေါ့နော်ဒါမှမဟုတ် international လိုအပ်တဲ့လိုမျိုး resource တွေယူဖို့အတွက်အဲ့လိုမျိုးထီအောင်သူတို့စဉ်းစားပြီးတော့လုပ်လာတဲ့ဟာမျိုးတွေလည်းရှိရပေါ့နော်ဒါကတော့ကိုယ့် company ပေါ်မူတည်တယ်ပေါ့ company base လိုက်သူတို့ data လေး budget တွေဆွဲရမယ်လို့ထင်ပါတယ်ပေါ့နော်မြန်မာနိုင်ငံအခြေအနေကတော့ဒီနေ့မတ်တော်သိမ်းမရှိတော့အဲ့လို experience တိတ်တော့မရှိဘူးပေါ့နော်ဒီမှာမြန်မာနိုင်ငံနဲ့ budget ပြီးတော့ budgeting ကိစ္စလုပ်ပြီးလို့သိမ်းမရှိဘူးဆိုတော့လေဒီခုနကတော့လည်းဆိုတာ cost budgeting ဦးစားပေးပြီးဒီကပြောနေပေါ့နော်ဒါပေမဲ့ဒီ time budget ကိုလည်းကြည့်မယ်ဆိုရင်ဖြစ်နိုင်လို့ရှိရင် cost ကို budget လုပ်တဲ့ပုံစံမျိုးလောက်ထိကလုပ်တဲ့ပုံစံမျိုးပေါ့cost ကလည်းသိရင်သေးသလိုကြည့်သလိုဆိုတော့ time ကလည်း cost ပေါ်မူတည်ပြီးတော့ time cost များလေ time များကြမယ်ပုံစံမျိုးလို့ကိုကပြောလို့ရတယ်ပေါ့နော်အကြံဉာဏ်အနေနဲ့ကြည့်မယ်ဆိုရင်အကောင်းဆုံးကတော့သူကဖြစ်နိုင်လို့ရှိရင်ကို budget လုပ်မယ်ဆိုရင်ကိုလုပ်ဖူးတဲ့လူတယောက်နဲ့ကိုတွဲလုပ်တာပိုအကောင်းဆုံးလို့လည်းသူအကြံပေးထားတယ်ပေါ့နော်ဒီ project ကိုကတယောက်ကလုပ်ဘူးတယ်သူတို့နဲ့ discuss လုပ်ပြီးတော့မှတေးချာလေးလုပ်တာပိုကောင်းတယ်နောက်တစ်ခါ baseline အနေနဲ့ထားတာလည်းကောင်းတယ်ပေါ့နော်ပြောချင်တာ baseline ဆိုတဲ့သဘောတရားကသူကသတ်မှတ်ချက်တစ်ခုမှတ်ထားတဲ့ပုံစံမျိုးလေးပေါ့နော်ဒါပေမဲ့ baseline ဖြစ်တဲ့အတွက်သူကတကယ်အကျွဲတကယ်လက်တွေ့မှာရှိတဲ့ဟာမျိုးနဲ့လည်းကွဲရင်လည်းကွဲမယ်ဒါမှမဟုတ်ရင်လည်းနေဝါရင်လည်းနေဝါမယ်များဝါရင်လည်းများသွားမယ်ပေါ့နော်အဲ့ပုံမူတည်တယ်ဒါပေမဲ့တကယ် baseline ထားတာဖြစ်တဲ့အတွက်အနည်းဆုံးတော့ကိုကဘယ်လောက်တော့ကွာသွားတယ်ဘာကြောင့်ဘယ်လိုမျိုးကွာသွားတယ်အနည်းဆုံး reason တစ်ခုတော့ကိုထွက်လာမယ်ပေါ့နော်ကိုကအစကတော့ဒီကတော့90ပဲကြာမယ်လို့ထင်ထားတယ်ဒါပေမဲ့အခြေအနေတစ်ခုကြောင့်သူက55ကြာသွားဖြစ်တဲ့အတွက်သူ reason တွေကိုအနည်းဆုံး upper management ကိုပြောလို့ရတယ်ပေါ့နော်ခုနအဲ့လိုဆိုတော့ငါcontingency plan တွေကထောက်လာတဲ့ဟာကိုယူသုံးမယ်ဆိုတဲ့သဘောလေးလည်းပြောလို့ရတယ်ဆိုတဲ့သဘောလေးပေါ့နော်ခုနဒီဟာလေးကိုပဲသူ Isabel ပေးထားပါတယ်ဘလောက်ပါပဲသူအဓိကအဲ့ဒါလေးပဲသူအဓိကပြောတာအဓိကသူအကြံပေးချင်တာဖြစ်နိုင်လို့ရှိရင်ပေါ့နော်ဒီ cost ဆို time တို့ budgeting လုပ်တဲ့ဟာအရင်အရေးပါတယ်ဘာလို့ဆိုတော့ဒီဟာကိုယ့်ရဲ့ဒီ sponsor တို့ကိုယ့်ရဲ့ customer တို့ နဲ့ကိုယ်စကားပြောတဲ့ခါကျရင်တို့ကလည်းဒီဟာကိုဦးစားပေးပြီးကိုလာပြောမှာပဲကိုကတို့ကိုငါတစ်လအတွင်း promise ပေးပြီးတော့ deliver လုပ်ပါမယ်လို့ကိုကလုပ်ထားပြီးတော့မှကို deliver ကိုမပေးနိုင်အောင်ဆိုတာကိုယ့်ဘက်ကလည်းမျက်နှာနာတယ် customer ရဲ့ confidence နဲ့ကိုယ့်ဘက်ကတော်တော်လေးရှုံးသွားတယ်ဆိုတော့နှစ်ဖက်လုံးမကောင်းတဲ့ကိစ္စပေါ့နော်အစကတည်းကကိုကတော့တစ်လနဲ့တော့ဘယ်လိုမှမဖြစ်နိုင်ဘူးဒီဟာတစ်လနဲ့ဖြစ်နိုင်တော့ဘယ်ဟာလုံးဝမလုပ်
ဘူးလို့မရဘူးအဲ့လိုမျိုးကြီးကွာအသေးစားလေးပြောရတာဖြစ်ပေါ့တွက်ပြောရမယ်ဆိုရင်လည်းဥနှစ်ဖက်ပိုကောင်းတယ်လို့မြင်တယ်ပေါ့နော်ဒီကတော့ software development မှာတော့ဒီဟာမျိုးကခဏခဏကြုံရတဲ့ problem တွေလည်းမြင်မိတယ်တခြားလူတွေရောကိုယ့်ရဲ့ experience share ပါအောင်ဒီနေ့ budget နဲ့ကိစ္စကိုဘယ်လိုမြင်ခဲ့ဘူးလဲကြုံခဲ့ဘူးလဲကြားလို့တရားမကြုံခဲ့ဘူးလားဒီထဲမှာလေအဲ့လိုမျိုး LS3 ထားမိတာဒီ project တွေကနောက်တစ်ခါကျောင်းမှာဆိုရင်လည်းအဲ့လိုမျိုးကျောင်းမှာ project လေးလုပ်ပါတော့ event တွေလုပ်တာတော့ဘာလို့ရှိရဲဆိုရင်ပေါ့အဲ့မှာ treasury တွေပါတယ်သူတို့ခေါ်ပါတယ်အဲ့လိုမျိုး event လုပ်ပြီးလူတွေသတိထားပြီးပေါ့နော်ဒီ project ကဘယ်လောက်ကုန်နေကိစ္စတွေပါတယ်အဲ့လိုမျိုးတွေတခြား report တွေပါရေးမိတဲ့လူတွေတော့ဒါ experience ရှိမယ်ပေါ့နော်ကျောင်းက class activity တွေပါလုပ်ပြီးတဲ့လူတွေတော်တော်များများသတိထားမိမယ်လို့ထင်တယ်ပေါ့ဒါပေမဲ့တကယ်မောင်လေးညီမလေးတို့အကြောင်းသားတွေဆိုရင်တော့တကယ်အဲ့ဒီတစ်ချက်တော့ရှိမယ်ပေါ့နော်ဒါပေမဲ့တခြားကိစ္စတွေကဒါအနည်းဆုံးဒီနေ့အချိန်မှာတော့ကုမ္ပဏီကအဲ့လိုမျိုး budget လေးလုပ်တယ်ပေါ့နော်သူတို့ method လေးရှိတယ်အဲ့လို top down လုပ်တဲ့ကိစ္စတွေ bottom up လုပ်တဲ့ကိစ္စတွေပေါ့နော်ပြီးရင် parametric ကိစ္စတွေအဲ့လိုမျိုးသူတို့ method တစ်ခုမဟုတ်တစ်ခုသုံးပြီးလုပ်တဲ့ကိစ္စတွေလည်းအဲ့လိုမျိုးရှိတယ်ဆိုတဲ့အကြောင်းလေး message ကျင်တယ်နောက်တစ်ခုကဒီ budgeting တို့ cost တို့ဖြစ်ကလက်စံရော့ဆိုပြီးစိတ်တဲ့အတိုင်းလုပ်တာမဟုတ်ပေါ့နော်ကိုယ့်ရဲ့ experience ပေါ်မူတည်ပြီးတော့ experience ဆိုတဲ့စကားလုံးကမားတာလည်းကိုအများကြီးကြုံခဲ့ဘူးတယ်အဲ့လိုမျိုးကောင်းသွားတာလည်းအများကြီးကြုံခဲ့ဘူးတယ်ပေါ့နော်နှစ်ဖက်လုံးကိုကြုံခဲ့ပြီးတော့မှ experience 10နှစ်15နှစ်ရလာတယ်အဲ့ဒီအပေါ်လေးမူတည်ပြီးတော့ကိုကလုပ်တဲ့အရာတစ်ခုပေါ့နော်ကိုယ့် experience များများရလေကိုလိုတာပို့ပြီးတော့ estimate ကပို့ပြီးတော့မှန်တယ်လို့ပြောလို့ရတယ်ပေါ့နော်ပထမအခု LS ကို estimate လုပ်ခိုင်းတယ် LS တော်တော်လေးလုံးမိမှာပဲဆိုတော့ကိုကလည်း experience မရှိသေးဘူးလေကိုကဒီလို project မျိုးတစ်ခါမှဥမဆောင်ဘူးဆိုရင်တော့တော်တော်လေးထွက်လာမှာဒါကတော့ lesson learn လို့ပြောလို့ရတာပေါ့နော်အဲ့လိုမျိုးကဒါကိုယ်တိုင် price ပေးပြီး lesson learn ဖြစ်တာမျိုးထက်ဆိုင်ပေါ့နော်တရားဥပဒေကသူတို့လိုမျိုး15နှစ်လောက်လုံးဝသူတို့လုပ်ပြီးသွားပြီသူတို့ဒီမှာလည်းလုံးဝ experience အကုန်လုံးရှိပြီးပြီသူတို့ကလည်းအတွေ့အကြုံတွေရှိခဲ့တယ်ကိုယ်ဘက်က do dose တွေလာပြောတဲ့ခါကျရင်ကိုယ့်ဘက်ကလည်းဒါကသူများလုပ်ခဲ့ဘူးတဲ့ mistake ကလည်းကိုယ်လေ့လာတာပို့ပြီးတော့အချိန် save လာတယ်အများကြီးရှိတယ်ပေါ့နော်အဲ့လိုဒီထက်ပြောချင်ပါတယ်လို့နော်တခြားလူတွေရောနည်းနည်းငြိမ်နေကြတယ်ပြောပါအောင်ဗာလေးတွေပြောချင်တယ်မေးချင်တယ်ပြောကြည့်ပါအောင်ငြိမ်နေကြတယ်ရောဒါမှမဟုတ်လဲဒါဒီမှာတော့ cost management အဓိကပြောမယ်ပေါ့နော် cost management ကိစ္စလေးကိုနည်းနည်းပြောမယ်ပေါ့ cost management ကိုဘယ်လိုလုပ်လဲဆိုတဲ့ကိစ္စလေးကိုပြောပါမယ်လို့ဒီနေ့ကအဓိကလက်သိထားမိမယ်ဒီဟာလေးတစ်ခါဝင်ကြည့်အောင် cost management မှာဘာတွေပါမလဲပေါ့နော်ဒီထဲမှာလည်းခုနကဗီဒီယိုတွေကအချက်တွေကိုပဲသူကတေချာလေးပြန်ပြီးရှင်းပြထားတာပဲဟုတ်ပြီဒီမှာဆိုရင်သူခုနကပြောတဲ့ဒီခုနကဒီဟာကိုသူအတန်ဘယ်လိုဖတ်တော့ပါလဲ analog graphs လားဘယ်လိုထွက်လဲဆိုရင်ထက်တာ analog ပဲထွက်တာလားဒီ GOS ကိုမထွက်ဘူးလား okay silence တယ်နော်ဟုတ်ပြီ bottom up ကိစ္စတွေသူပြောမယ်ပြီးတော့ estimate cost ဒီဟာတွေကတိုးတဲ့ technique လို့ပြောလို့ရတာပေါ့နော် result analysis အကြောင်းပြောမယ်ခုန pattern ကိစ္စအကြောင်းပြောမယ်ပြီးရင်ဗာကိစ္စတွေပါပြီးရင် cost နဲ့ပတ်သက်တာကိုဘယ်လိုမျိုး value and value ကိစ္စတွေဆိုတာပြောမယ်ခါကျရင်တို့ကလေ project တစ်ခု estimate လုပ်ပါဒီ project ပြီးသွားလို့ရှိရင်ဘယ်လောက် value ကို generate လုပ်ပါမယ်ဆိုပြီးတော့တို့ကလာတာရှိတယ်ပေါ့နော်အဲ့လို value estimate တွေပါတို့ထွက်လာတာရှိတယ်လက်သိထားမိတယ်အဲ့မဲ့အဲ့ဒါလည်းဆိုတိတ်တော့နားမလဲဘယ်လိုတွက်လိုက်တော့မသိဘူးဆိုပြီးတော့အဲ့တော့တွေ့လိုက်တော့ document မှာတွေ့လိုက်တယ်ဘယ်လိုတွက်လာလဲမသိဘူးဆိုပြီးတော့နည်းနည်းကိုကောင်းတော့နည်းနည်းစားပါတယ်ဒါပေမဲ့အကြမ်းမြင်တော့တို့က project တစ်ခုလုပ်မယ်ဆိုရင်သူ့ရဲ့ဒီ project ပြီးသွားလို့ရှိရင်ထွက်လာမဲ့ value estimation က cost ရဲ့ထက်များနေမှာတို့ကပို့ပြီးတော့လုပ်ချင်တယ်ဆိုတဲ့သဘောလေးအဲ့လိုမျိုးရှိတယ်ပေါ့နော်အခု project ကတော့100ကျပြီးတော့ကိုထွက်လာမဲ့ product က150လောက်ရမှလုပ်ချင်တယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကို project ကုန်ဒီ product ကိုထွက်လာဖို့လုပ်တာ100ကုန်ပြီးတော့ပြီးတော့ပြန်ရတော့ခါကျရင်80ပဲရမယ်ဆိုကိုနားရလေဟုတ်တယ်ဟုတ်အဲ့လိုဆိုတော်တော်များတို့ကကိုယ့်ရဲ့ဒီကို product ရဲ့ outcome ကလို့ပြောလို့ရတယ် output ကကို cost ထက်တာနေမှဒါနေဒီ project ကိုလုပ်ချင်ကြတယ်တော်တော်များများအဲ့လိုမျိုးပုံစံမျိုးဒါကတော့ business သဘောတရားပေါ့နော် profit လို့တင်တာဟုတ်အဲ့လိုမျိုးလေးရှိတယ်ပေါ့နော်ဒီမှာဆိုရင် mat တော်လာပါပြီရှင် thank you so much ပါအဲ့လိုဆိုတော့ mat တော်လာပြီဖြစ်တဲ့အတွက်ပေါ့နော်အမအနေကောင်းလားမ Hello sorry ဒီနေ့ကရုံးကရွှေ့နေလို့လေအဲ့ဒါနောက်ကျသွားတာရပါတယ်ခုမှအိမ်ပြန်ရောက်တာမဟုတ်လို့ရပါကျေးဇူးတင်ပါတယ်အင်တင်ရောက်ချင်းလည်းဆို join ပြီးတယ်ပေါ့နော်ကျေးဇူးအရင်တင်ပါတယ်အဲ့ဒါဆိုဒီနေ့ဘာဆွေးနွေးကြလဲဆိုတော့ဒီ cost estimate အကြောင်းဆွေးနွေးနေကြတာပေါ့နော်ဒီသူကဒီနေ့က lesson မှာအဓိကပါလဲဆိုတော့ဒီ cost နဲ့ time ကိုဘယ်လိုမျိုး estimate လုပ်တဲ့ကိစ္စလေးပေါ့နော်အဲ့ဒါလေးအဲ့ဒါဆိုပြောနေကြခုနမတ်တော်တော့ရန်ကုန်ဘက်မှာဘယ်လိုလုပ်တယ်တော့မသိဘူးပေါ့နော်မတ်တော်အောင်စအောင်ဝင်တော့လည်းပြောနေခုနဒီမှာဆိုရင်ဒီ cost နဲ့ဒီ time management နှစ်ခုဦးစားပေးပြီးသူကပြောသွားတယ်ပေါ့နော်ဒီဟာလေးဘယ်လိုလုပ်ကြလဲမတ်တော်ရဲ့ experience နဲ့ share ပါအောင်ဒီပုံမှန်ဆိုရင် company မှာဒီ cost ရဲ့ time ဘယ်လိုမျိုးလုံးဝ estimate တွေလုပ်ကြလဲပေါ့နော်ပုံမှန် project တစ်ခုကိုစတဲ့ခါမျိုးကြာရင်လေcost နဲ့ time နဲ့ကကြတော့ဟိုပါပေါ့နော်
cost ဆိုရတဲ့မှာကျတော့ဒီ operation cost ဒီအကုန်ထည့်တွက်လိုက်တာပေါ့နော်။ဘာတွေပါသွားလဲဆိုတော့ဒီ project မှာပါမဲ့ဝန်ထမ်းဘယ်နှယောက်လဲပေါ့နော်။ဝန်ထမ်းဘယ်နှယောက်လဲသူတို့ရဲ့ဟိုဟာပေါ့လစာကိုကြတော့estimate ယူလိုက်တာပေါ့နော် average ယူလိုက်တာပေါ့ဥပမာသူတို့တယောက်နဲ့တယောက်ကတော့လစာမတူကြဘူးပေါ့နော်မတူကြဘူးဆိုတော့ကြတော့အိမ်မှာအကုန်လုံးရဲ့ average ကိုယူလိုက်တယ်ယူပြီးတော့ကြတော့သူတို့ကိုဟိုဟာနဲ့day နဲ့ပြန်တွက်လိုက်တယ်တရက်စာဘယ်လောက်လဲပေါ့နော်သူတို့ရဲ့ဒီဝန်ထမ်းတယောက်ရဲ့တရက်စာဘယ်လောက်လဲဆိုတော့တွက်လိုက်တယ်တွက်ပြီးတော့ကြတော့ဘယ်နှယောက်ပါမှာလဲပေါ့အဲ့ဒီတရက်စာကိုအရင်တွက်ထုတ်လိုက်တာတွက်ထုတ်လိုက်ပြီးတော့ကြဘယ်နှယောက်ပါမလဲအဲ့ပါတဲ့အရောက်အရေးအတွက်ဒီဘယ်နှရက်စာသွားမလဲပေါ့နော်ဒီ project ကြီးကဥမာ6လကြာမဲ့ project ဆိုလို့ရှိရင်6လအတွင်းမှာအလုပ်ကဘယ်နှရက်လောက်ရမလဲပေါ့နော်အဲ့လိုမျိုးအရေးအတွက်နဲ့တွက်လိုက်တယ်အဲ့ဒီဟာတစ်ခုပါမယ်ဒါကတော့ဝန်ထမ်းရဲ့အရင်ဆုံးဟို staff ရဲ့ cost ပေါ့နော်ပြီးရင်နောက်တစ်ခုကကျတော့ transportation cost လေးထည့်တွက်တယ်ပြီးတော့ကျတော့ပြီးတော့ဟို internet billing တွေပါလိုအပ်တယ်ပေါ့နော်လိုအပ်တာမျိုးရှိလို့ရှိရင်လည်းအဲ့ဒါထည့်တွက်တယ်ပြီးလို့ရှိရင်ဒါနောက်တစ်ခုကကျတော့ဟိုဟာပေါ့ changes ယူမယ်ဆိုလို့ရှိရင်လည်းအဲ့လိုဟွာတွေပေါ့တခုခုအပြောင်းလဲဖြစ်လို့ရှိရင်ရောဘာတွေထပ်ကုန်နိုင်မလဲပေါ့နော်အဲ့လိုမျိုးတွေရောတွက်တယ်ဒါပေမဲ့အဲ့လိုကြီး cost ကကြတာလေအရင်တိတိကျကျမတွက်ဘူးအခုလုပ်နေတဲ့ project တွေမှာကြတော့လေဘာဖြစ်လဲဆိုတော့ကြတော့နောက်တစ်ခုကကြတော့ဟိုဘာပြန်လုပ်လဲဆိုတော့သူကဒီ software ရောင်းတဲ့အခါမှာဟိုရောင်းတယ်လို့ပဲလေ internet တို့ဘာလို့ရောင်းတယ်လို့ပဲအဲ့လိုမျိုး installation fees လိုမျိုးအရင်အဲ့လို amount တစ်ခုအရင်ပေးရတယ်ပြီးမှ monthly နဲ့တွားတာဆိုတော့လေလစဉ်ချီအဲ့လိုမျိုးနဲ့တွားတာဆိုတော့ဒီပထမရတဲ့ပေါ့နော် one time cost ပေါ့ one time cost ဒီစေးုံတွေကနေရတဲ့ one time cost ဒီကိုရီဒီမှာဝန်ထမ်း9ယောက်ပေါ့နော်ဝန်ထမ်း9ယောက်သုံးပြီးတော့ဒီစေးုံ installation လုပ်မယ်ဆိုလို့ရှိရင်အဲ့ဟာရဲ့ကြာသွားတာတနည်းမတော့ internet ကြာသွားလားမသိတခြားတွေဟုတ်တယ် let's မတူဘူးထပ်ပါတယ်ဒီပြန်ဝင်လာခဏဆောင်မတ်တော့တော်လေးတော့ဟုတ်တယ်ဒါတကယ်လုပ်ငန်းမှာဆိုရင်တော့ခုန average ရှိတဲ့ကိစ္စကတော့မရှိမနေလောက်အောင်ပြီးတော့ကိုဘယ်လောက်အချိန်ဘယ်လောက်ကြာလဲပေါ့နေမို့တရားထက်တွက်ရမယ်လိုအပ်တယ်ပေါ့နော်ထက်တွက်ပြီးတော့မှဒါနေ cost ကိုပေါ်လာမယ်ပေါ့ဒီခုန one time fee တွေပါတယ်ကြတော့ဒါခုန organization structure ပေါ်မူတည်မယ်တင်တယ်သူတို့တွေဘယ်လို charge လုပ်တယ်ဆိုတဲ့ပုံစံမျိုးလေးရာလीနော်တော်တော်လေးကောင်းပါဘူးခုနမှတော်တော်စိတ်ဝင်စားဖို့ကောင်းတယ်အမတ်တပြပြနေရတကယ်ရန်ကုန်ဘက်မှာဘယ်လိုလုပ်နေလဲပေါ့နော်ဒီမှာကဒါခုန let's ပြောသလိုပဲကိုယ့်ရဲ့ company ပေါ်မူတည်တယ်ပေါ့နော် company တစ်ခုကနေတစ်ခုကကြတော့သူတို့လုပ်တဲ့လုပ်ရိုးလုပ်ဆန်တွေမတူဘူးကောင်းမတူနိုင်ဘူးပေါ့နော်အဲ့လိုဆိုတော့ဒါကစစ်နိုင်လို့ရှိရင်မြန်မာနိုင်ငံမှာဘယ်လိုလုပ်နေတဲ့ဟာတွေကပိုသိရတာပို့ပြီးတော့အကျိုးရှိရလို့မြင်တယ်ပေါ့နော်မြန်မာနိုင်ငံလူတွေအတွက်အခုမှတော့ဆိုလဲလုပ်နေတဲ့ company ကဆိုတာနိုင်ငံခြား company လို့ပြောလို့ရတယ်ပေါ့နော်မြန်မာနိုင်ငံမှာလာပြီးတော့အခြေစိုက်လုပ်နေတဲ့နိုင်ငံခြား company ဆိုတော့တော်တော်များဆိုရင်သူက international standard ကိုပို့ဦးစားပေးသွားတဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့ international standard သွားချင်းတယ်ဆိုပေမဲ့လည်းသူရဲ့ရောမလို့ကျင်းရတဲ့အာဟာမျိုးလေးရှိမယ်ပေါ့နော်အစားအသေးစိတ်လိုက်လို့အစမတင်အောင်မှခုန cost နဲ့ပတ်သက်တဲ့ဟာလေးလိုက်ပြီးတော့လက်တွက်ဖို့ကလိုအပ်တာပဲလေဟုတ်တယ်ဟုတ်ကိုရဲ့ဒီကိုရဲ့ employer တွေemployee တွေပေါ့နော်ကိုကပြန်ပြီး salary ပေးရမှာဆိုတော့အဲ့လိုဆိုတော့မတ်တော်ခဏစအောင်နော်မတ်တော်ပြောတဲ့ဟာလေးတော်တော်လေးတန်ဖိုးရှိပါတယ်ဒီဟာကကြတော့ခုနလည်းပြောသလိုပဲ experience အရေးပါတယ်ပေါ့နော်ကိုက experience ရှိလုပ်ဘူးမှဒါနေဒါလေးကိုအသေးစိတ်ပုံမြင်တယ်ပေါ့နော်ကိုဘယ်လောက်ပဲစာတွေးရှိနေပေါ့နော်တကယ်လက်တွေ့လုပ်ပြီးလူရဲ့အသိဉာဏ်မမီဘူးလေအဲ့ဆိုတော့ထန်တယ်တကယ်လက်တွေ့လုပ်ပြီးလို့ကတို့ကဒီဒုက္ခတွေလည်းမြင်နေဟာငါတစ်ခေါက်မာဘူးဘယ်လောက်ခံရမယ်ဆိုတဲ့ဟာကြီးကလည်း painful experience ကိုလည်းသိထားတာဆိုတော့ပေါ့နော်အဲ့လိုမျိုးနောက်တစ်ခါ mistake မလုပ်မိနိုင်အောင်လို့အများကြီးစူးစမ်းမဲ့လူတွေများတယ်ပေါ့နော်ကိုတစ်ခါအဲ့ဆိုဆောင်းခွဲဖြစ်သလိုပဲနော်တစ်ခါဒါလေးကဒီလိုရှိပါလားနားလဲလိုက်တယ်ပြီးတော့တကယ်လက်တွေ့လက်တက်ဘာမှမသိတော့မိကုန်အကလုံးကြီးခဏကြုံခဲ့ဘူးလေပေါ့နော်ဒါပေမဲ့အနည်းဆုံးတော့ဒါကတော့နည်းနည်း aware နဲ့ရလာတယ်ပေါ့နော်ဒီလိုလေးရှိပါလားဆိုတဲ့ကိစ္စလေးကိုပေါ့နော်ကဲဘာမှတော့ခဏစအောင်ဆိုတော့ဒီဟာလေးလက်ဆက်ပြောအောင်တစ်ဆက်နော်ဒီဟာကိုတော့အဲ့ဒါဆိုမနက်ဖြန်မှာစမယ်ပေါ့နော်နည်းနည်းဒီနေ့ဟာအကြမ်းမြင်လေးနည်းနည်းအုံနောက်တွေမှာ digest နည်းနည်းနားလိုက်ပေါ့နော်ပြီးတော့မှစမယ်လို့နော်ဒီဟာလေးကိုပြန်ပြီးတော့ကဲဘာမှတော့ပြန်ရောက်လာပါပြီဟုတ်ကဲ့အမကိုစောင့်နေပါတယ်လို့အဲ့လိုဆက်ပြောလိုက်မယ်နော်ခုနပြောတဲ့ဟာလေးလေပြောပါဟုတ်အဲ့ဒီပေါ့နော်စေးုံစီကနေရမယ်အဲ့ဒီ one time fees ဒီကိုယ့်ရဲ့ cost တော့ဟိုပိုရရမယ်ပေါ့နော်အဲ့ဒါမှ profit ကထွက်မှာဆိုတော့လေအဲ့လိုမျိုးလေးတော့ဟိုနည်းနည်းတော့ချိန်နေပေါ့နော်ဒါပေမဲ့အသေးစိတ်တော့လောက်တာမျိုးမရှိဘူးအချိန်ကြတော့လေဒီ time management ကြတော့လေသူကဒီစေးုံတယုံပေါ့နော်စေးုံကသူ့ရဲ့ဟိုဟာလူနာဘယ်လောက်ရှိမှလဲစေးုံကဘယ်လောက် site ကြီးတယ်လဲပေါ့နော်အဲ့ပေါ်မှာမူတည်ပြီးတော့ကြတော့ပဲအချိန်ကို
management လုပ်တယ်ပေါ့နော်ပြီးတော့ तू ကfunctionality ဘယ်လောက်များများသုံးမလဲပေါ့နော် तू သုံးတဲ့ module ကဘယ်နှခုသုံးမလဲပေါ့အဲ့ပေါ်မှာမူတည်ပြီးတော့အချိန်ကိုပြန်တွက်တယ်ပေါ့နော်အဲ့လောက်ပဲလုပ်တယ်ရှင်အသေးစိတ်တော့အရင်မလုပ်ဘူး ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီမှာဆိုရင်တော့ခုနမတ်တော့ပြောသလိုပဲပေါ့နော်ဒီမှာ cost နဲ့ပတ်သက်တာလေးမတ်တက်အမျိုးမျိုးသူကဒီမှာပြောထားတယ်ပေါ့နော်ဒီ bottom approach တွေတို့ဒီပြီးသွားရင်ဒီ padding နဲ့လုပ်ဖို့လိုအပ်တဲ့ကိစ္စတွေပါတော့တေချာလေးတော့ပြောသွားတယ်ပေါ့နော်ဒီဟာကတော့ထုံးစံအတိုင်းလဲဆိုစာဖတ်မယ်ဆိုရင်လည်းများမယ်ပေါ့နော်အဲ့လိုဆိုတော့ဒီဟာကို recording ကလည်းဒီမှာပဲခဏ stop လုပ်လိုက်ပါမယ်လို့နော်ဒီဟာလေးနဲ့တာဝန်ခွဲပြီးမနေ့ပြန်စလုပ်လို့ရအောင်ကဲပါကျေးဇူးတင်ပါတယ်